အလုံးမင်္ဂလာပါခင်ဗျာတခုအချိန်ဆိုတဲ့ခေါင်းစဉ်လေးနဲ့နှုတ်ကပတ်တော်ကိုဆင်ခြင်ချင်ပါလေယောဟန်အခန်းကြီး30အငယ်30မှာတခုသည်ခိုးခြင်းတတ်ခြင်းဖြစ်စည်းခြင်းကသာလာတတ်၏ငါမူကားသူတို့သည်အသက်လွတ်ယုံမြတ်မကအထူးသဖြင့်အသက်နှင့်ပြည့်စုံစေခြင်းကလာတည်းတခုတည်းဟာများသောအားဖြင့်လူလစ်မယ်လို့ထင်တဲ့အချိန်မှာခိုးယူတတ်ပါတယ်။အထူးသဖြင့်လူတွေအိပ်ပျော်နေတတ်တဲ့အချိန်မျိုးမှာတခုတည်းဟာသူတို့လူတွေရဲ့တန်ဖိုးကြီးတဲ့ပစ္စည်းဥစ္စာတွေကိုခိုးယူတတ်ပါတယ်။လူတွေနှစ်နှစ်ချက်ချက်အိပ်ပျော်နေတဲ့အချိန်မှာဆိုရင်စိမ်ပြေနေပြေခိုးယူသွားတတ်ပါတယ်။တခုဟာဘယ်အချိန်မှာလာခိုးမယ်ဆိုတာကိုမသိတဲ့လူမျိုးသခင်ယေရှုခရစ်တော်ကကဘာကြီးပေါ်ကိုတခါပြန်ကြွလာတဲ့အခါမှာတခိုးလိုပဲလာမယ်ဆိုတာကိုခရိယန်တော်တော်များများဟာစံစာအားဖြင့်သိနာလေထားကြပါတယ်။တခိုးလာမယ့်အချိန်ကိုမသိသလိုသခင်ယေရှုပြန်ကြွလာမယ့်အချိန်ကိုမသိနိုင်တဲ့အကြောင်းကိုပြောပြနေတာဖြစ်ပါတယ်။သခင်ယေရှုကတခိုးတော့မဟုတ်ပါဘူး။ဒါပေမဲ့သူပိုင်တဲ့အရာတွေအခိုးခံခဲ့ရတဲ့သူသားလင်ဖြစ်ပါတယ်။သူဟာလူစားတိခံထားတဲ့သာဝရဘုရားသခင်ဖြစ်ပါတယ်ပထမဦးဆုံးကဘာကြီးကိုအုပ်စိုးဖို့ဘုရားသခင်ဖန်ဆင်းခဲ့တဲ့အာဒံအေဝရဲ့စိတ်လုံးကအစသူတို့ရဲ့အသက်အထိဘုရားသခင်နဲ့ကင်းကွာသွားအောင်စာဒမနတ်ကခိုးယူတက်ဖြတ်ဖြစ်စည်းခဲ့တယ်ဆိုတာတမန်ကျမ်းစာမှာကျွန်တော်တွေ့ရပါတယ်ကဘာတမိုင်းတစ်လျှောက်လုံးမှာလည်းပဲဘုရားသခင်နဲ့ဆန့်ကျင်ဘက်ဖြစ်တဲ့အဖြစ်အပျက်တွေရဲ့နောက်ွယ်မှာစာရန်ရှိနေတယ်ဆိုတာဝိညာဉ်တဘောအမြင်နဲ့ကြည့်တက်ရင်သိနိုင်ပါတယ်။ဘုရားသခင်စီကပဲစာရမဏကကဘာဦးအစတဲ့ကအာဒံနဲ့ဧဝစိတ်လုံးကိုအရင်ဆုံးခိုးယူခဲ့တယ်။အာဒံအုပ်ဆိုးဖို့ဘုရားသခင်ပြင်ဆင်တဲ့ကောင်းတဲ့ဒီလောကကြီးကိုစာရန်ခိုးယူအုပ်ဆိုးခဲ့ပြီးတဲ့နောက်အပြစ်လောကကြီးအဖြစ်ဖြစ်ခဲ့ရတယ်။ဘုရားသခင်စကားကိုအပြစ်အဝမနာခံခဲ့တဲ့အာဒံဧဝကြောင့်ဘုရားသခင်ဖန်ဆင်းခဲ့တဲ့ကောင်းတာမှန်သမျှစာတန်ကခိုးယူခဲ့ပြီးတဲ့နောက်ကာလတစ်ခုပြီးတစ်ခုအပြစ်လောကကြီးတစ်ခုလုံးရဲ့အကျိုးဆက်တွေကိုဆက်ပြီးမှတွေ့နေရပါတယ်။သခင်ယေရှုသူကြွလာခံပြီးအချိန်မှာတခိုးကလူတွေစီကဆက်ပြီးခိုးယူနေတဲ့အကြောင်းကိုတော့လူတွေသိပြီးမှတတိမထားမိကြပါဘူး။အခုအချိန်မှာစာတန်တခိုးကြီးကတင့်စီကနေပြီးမှအချိန်ဗန္နာနဲ့စွမ်းရည်မှန်သမျှအကြီးအကျယ်ခိုးယူနေပါပြီ။သတိထားတတ်ရင်တော့သိမှာပေါ့။လောကအရာတွေနဲ့ပတ်သက်ပြီးမှတင့်ရဲ့ပျော်ရွှင်ခြင်းတွေ၊စိတ်ကြည်နှက်ခြင်းတွေ၊လွတ်လပ်ခြင်းတွေကိုလည်းခိုးယူခံရတဲ့အထဲမှာအခုချိန်မှာပါနေတာကိုခံစားနေရမှာဖြစ်ပါတယ်။စာတန်ကလူတူတယောက်တစုတစ်ဖွဲ့တနိုင်ကန်တနံမြေလောက်ကိုပဲခိုးယူတက်ဖြတ်နေတာမဟုတ်ပါဘူး။အခုချိန်မှာ COVID-19 ဒီဗိုင်းရပ်စ်ကပ္ပကယောဂအဖြစ်တကဘာလုံးကလူတွေစီကနေပြောမှခိုးယူနေပြီးနောက်ဆက်တွဲပြဿနာတွေဟာတကဘာလုံးမှာဖြစ်နေတယ်။ကဘာလောကလူသားတွေတမာတရားအဖြစ်အသက်မရှင်ပဲတတိလစ်နေခဲ့တဲ့အတွက်အခုလိုအချိန်မျိုးမှာဒီလိုအဖြစ်အပျက်တွေကဘာကြီးကကြုံရတာဖြစ်ပါတယ်။ဘုရားခင်ဖော်ပြထားခဲ့ပေမဲ့ဘယ်သူမှမျှော်လင့်မထားတဲ့အဖြစ်အပျက်တွေပဲဖြစ်ပါတယ်။အခုချိန်မှာလူကာအခန်းကြီး27အငယ်28ကနေ36ကိုဆင်ခြင်ဖို့ဖြစ်ပါတယ်။စာတန်ကတင့်ရဲ့အချိန်ဗန္တာစွမ်းရည်တွေကိုခိုးနေတယ်ဆိုတာပညာရှိစွာဆင်ခြင်တတ်ပါစေ။ဒါကြောင့်ဒီအချိန်မှာယုံကြည်သူတွေဘယ်လိုနေကြရမလဲ။လူကာအခန်းကြီး27အငယ်28မှာထိုအမှုအရာတို့သည်ဖြစ်ဆရှိသောအခါသင်တို့ကိုရွေးနှုတ်သောအချိန်ကာလရောက်လူနည်းသည့်ကိုထောက်သဖြင့်မျောကြည့်၍ခေါင်းကိုကြွကြလောလို့ပြောထားပါတယ်ချွတ်ချွတ်ချွတ်အတန်မြည်တဲ့အခါမှာခေါင်းကြွပါညအိတ်နေတဲ့အချိန်မှာထူးခြားတဲ့အတန်ကြားရင်ထားကြည့်ရင်ကြည့်မကြည့်ရင်မနဲ့မိုးလင်းရင်ပါသွားပြီသာမတ်အခုလဲ COVID-19 ကပ်ရောဂါကြီးအားဖြင့်ချွတ်ချွတ်ဆိုတဲ့အတန်သာမကဘူးတကဘာလုံးမြည်ဟိနေတာဖြစ်တယ်ဒါဆိုတတိပေးတဲ့အတန်ထက်မကတကြီးအိမ်ကတခိုးလိုက်ဖို့မောင်းထုနေတယ်ဆိုတဲ့သဘောပေါက်ဖို့ဖြစ်တယ်။ဆိုလိုတာကလောကအရာတွေထဲမှာပဲဆက်အိတ်ကျော်မနေပဲတမာတတိနဲ့ပြန်အသက်ရှင်ဖို့ဖျားသခင်တတိပေးနေတာပါ။
လုကာအခန်းကြီး27အငယ်29ကနေ30မှာသင်္ဘောတဖန်းပင်မှာစ၍တစ်ပင်များတို့ကိုမှတ်ကြတော့အရွက်ပေါက်သောအခါຫນွေကာလနီးဒီကိုသင်တို့သည်အလိုအလျောက်တည်မြင်ကြ၏သင်္ဘောတဖန်းပင်ဆိုတာဣသရေလူမျိုးကိုဆိုလိုတာဖြစ်တယ်ဘုရားသခင်ရဲ့နှုတ်ကပတ်တော်ကပြောခဲ့တဲ့အတိုင်ဣသရေလနိုင်ငံပျောက်ခဲ့ပြီးတဲ့အခြေအနေကစပြီးတော့အခုဣသရေလနိုင်ငံဟာ1948မှာနိုင်ငံပေါ်ပေါက်လာပြီဖြစ်တယ်။ကနာယလိုနေရာမျိုးမှာနိုင်ငံကိုပြန်ပြောင်းမှတည်ဆောက်ခဲ့ရပေမဲ့သိပ္ပံပညာထွန်းကားတာတွေရောစီရေးမှာတကယ်တမ်းရှေ့တန်းမှာရှိနေတာရောဘသူမှမရှင်နိုင်တဲ့အရာတွေနောက်တေးကန္တရာထဲမှာစိုက်ပျိုးရေးကိုအောင်မြင်အောင်လှုပ်ဆောင်နိုင်တဲ့အရာတွေဟာတင်မောတဖန်းပင်ဆိုတဲ့ဣသရေလနိုင်ငံရဲ့အခက်အလက်တွေဝေစာလာခြင်းကိုတိတာထင်ရှားစွာတွေ့နေရပါတယ်။တမာကျမ်းစာထဲမှာဗျာဒိတ်ပေးခဲ့တဲ့ဗိမ္မာန်တော်ပြန်လည်တည်ဆောက်ဖို့ဆိုတာကလည်းတိတ်မဝေးတော့တဲ့အချိန်ကာလမှာဖြစ်လာတော့မှာပဲဖြစ်ပါတယ်။လူကာအခန်းကြီး27အငယ်31မှာထိုနိတူထိုအကြောင်းအရာများဖြစ်တည်ကိုမြင်ရလျင်ဗျာဒခင်နိုင်ငံတော်တီလူနီးဒီကိုတိမတ်ကြလောလို့ပြောထားတယ်နိုင်ငံတော်တီလူနီးပြီဆိုတဲ့အတိုင်းယုံကြည်သူရဲ့စိတ်နှုံးထဲမှာတည်ခဲ့တဲ့ဘုရားသခင်ရဲ့နိုင်ငံတော်ဟာလက်တွေ့အပြင်လောကကြီးမှာအမှန်တီလူနီးတယ်ဆိုတာကိုသိမှတ်ဖို့ရန်ဖြစ်ပါတယ်။လူကအခန်းကြီး27အငယ်33မှာကောင်းကင်နဲ့မြေကြီးမတည်တော်လဲငါစကားတည်လိမ့်မယ်လို့ပြောထားတဲ့အတွက်သင်္ခါရအရာတွေအတွက်ခံစားမနေဘဲနဲ့အဲ့ဒီအတွက်ပဲခံစားဖို့ရအတွက်အသက်မရှင်ပဲနဲ့ထာဝရအရာတွေကိုခံစားဖို့ရအတွက်တမာတတိပြုတင့်တဲ့အချိန်ဖြစ်ပါတယ်ခရစ်တော်ပြောခဲ့တဲ့စကားများအမှန်ဖြစ်လာနေတာဖြစ်တဲ့အတွက်ကြံတဲ့ပြောထားတဲ့အချက်တွေလည်းဖြစ်လာမယ်ဆိုတာကိုတတိပြုတင့်ပါတယ်ဒါကြောင့်ကိုခန္ဓာအရေးအတွက်အစားအသောက်အတွက်လောက်သာကြည့်မနေပါနဲ့လောကီစိုးရိမ်ခြင်းအပြင်စိတ်လုံးမပင်ပန်းပါစေနဲ့ဝိညာဉ်ရေးရာကိုပြန်ကြည့်ရမှာဖြစ်ပါတယ်ဖိလိပ္ပိအခန်းကြီး4အငယ်6ကနေခွန်မှာအဘယ်အမှုကိုမျှစိုးရိမ်ခြင်းမရှိဘဲအရာရာ၌ခြေဆုတော်ကိုချီးမွမ်းခြင်းနဲ့တကွဆုတောင်းပတ္ထနာပြုသောအခြင်းသင်တို့တောင်းပန်လိုသောအရာများကိုဘုရားသခင်အားကြားလျှောက်ကြလော့ထို့သို့ပြုလျင်အဘယ်သူမျှကြံ၍မမီနိုင်သောဘုရားသခင်ငြိမ်သက်ခြင်းသည်ယေရှုခရစ်အားဖြင့်သင်တို့စိတ်နှုံးကိုစောင့်မလိုက်မည်ဆိုတဲ့အတိုင်းပဲသခင်ကတော်ယေရှုကမဿဲအခန်းကြီး6အငယ်29-33မှာနိုင်ငံတော်နဲ့ဖြောင့်မတ်ခြင်းတရားကိုအရင်ရှာဖို့ပြောနေပါတယ်လောလောဆယ်လောကသားတွေအတွက်လောကသားအားလုံးဟာစာတန်လက်ထဲမှာရှိနေတဲ့အကြောင်းတမာကျမ်းစာထဲမှာတိယောအခန်းကြီး5အငယ်19မှာပြောပြထားတယ်ဘယ်လိုပြောထားလဲဆိုရင်ငါတို့သည်ဘုရားသခင်နဲ့ဆက်ဆိုင်သူကို၎င်းလောကီသားအပေါင်းတို့သည်မန်နဲ့လက်၌ရှိကြသည်ကို၎င်းငါတို့သိကြ၏လို့ယောဟန်ကပြောခဲ့ပါတယ်။ဒါကြောင့်လောကအရာတွေနဲ့ပဲလုံပန်းနေပြီးတော့မှဖျားနဲ့ကင်းကွာနေတဲ့မန်နဲ့လက်ထဲမှာရှိနေတဲ့သူတွေမဖြစ်ပါစေနဲ့။မန်နဲ့လက်ထဲမှာရှိနေခဲ့တဲ့သူပါလားလို့စိတ်လုံးထဲကနေပြီးတော့မှပေါ်လာရင်လေခရစ်တော်ပြန်လာချိန်မှာပူဆိုးသွားတဲ့အထင်မရောက်သွားစေဖို့အသက်တာထဲမှာဖျားသခင်နိုင်ငံတော်စတင်တည်ထောင်ဖို့ဖြစ်ပါတယ်။စိုးရိမ်မှုအစားနိုင်ငံတော်အရင်ရှာဖို့ပြောနေတဲ့အတွက်စာတန်နိုင်ငံသားတယောက်အနေနဲ့လောကအရာတွေနဲ့လုံပန်းပြီးလုံပါပါသွားမဲ့အဖြစ်ကနေဘုရားသခင်စီကိုနောင်တနဲ့ပြန်လာပြီးနိုင်ငံတော်သားတယောက်အဖြစ်ပြန်လည်အသက်ရှင်ဖို့ဖြစ်တယ်။စာတန်ကသူ့အတွက်အချိန်နည်းနည်းပဲကြံတယ်။မိတ်ဆွေတင့်အသက်တာမှာဘုရားသခင်ကိုမိသွားရလောက်တဲ့အထိလောကအရာတွေနဲ့အချင်းကုန်မသွားပါစေနဲ့စာတန်လက်ထဲမှာရှိနေတဲ့လောကကြီးဟာတစ်ချိန်မှာခရစ်တော်လက်ထဲပြန်ရောက်မယ်ဆိုတာကိုသိမှတ်ထားကြပါဖိလိပ္ပိအခန်းကြီးနဲ့အငယ်30ကနေ17မှာအကြောင်းမူကားကောင်းကင်တတဝါမြေကြီးတတဝါမြေကြီးအောက်၌ရှိသောတတဝါတို့သည်ယေရှု၏ဘွယ်နာမတော်ကိုတူးထောက်၍ယေရှုခရစ်သည်သခင်ဖြစ်တော်မူ၏ဟုနှုတ်နှင့်ဝန်ခံသဖြင့်ခမဲတော်ဖရာဤဘုံအတ္တိတော်ကိုထင်ရှားစေကြမိအကြောင်းဒီဒီလောကကြီးရဲ့သခင်အစ်စ်အမှန်ကဘုရားသခင်ဖြစ်တယ်။သခင်ယေရှုခရစ်တော်ဖြစ်တယ်။စာဒံမနဲ့မဟုတ်ဘူး။စာဒံကအစသူ့အပေါင်းပါတွေ
ခရစ်တော်ကိုယုံကြည်သူဖြစ်စေမယုံကြည်သူဖြစ်စေသခင်ယေရှုခရစ်တော်ရဲ့ဘွဲ့နာမတော်မှာဒူးထောက်ကြရမှာဖြစ်ပါတယ်။ဒါကြောင့်စာတန်ကမိတ်ဆွေစီကလက်ဖြားခိုးယူနေတာတွေကိုနှုတ်ခွက်တော်ကိုကင်ဆွဲပြီးနှုတ်ခွက်တော်ဝိညာဉ်တော်ဓာတ်နဲ့ပြန်တိုက်ရမှာဖြစ်တယ်။ဖခင်သခင်ရဲ့နှုတ်ခွက်တော်ကဒီလိုတိပေးနေတဲ့အတွေ့အမတ်တမဲ့မဖြစ်ပါစေနဲ့။လူကအခန်းကြီး21အငယ်35နဲ့36မှာထိုနေ့ရက်တည်ပိုက်ကွန်ကဲ့သို့မြေတပြင်လုံး၌နေတော်သူအပေါင်းတို့ကိုအုံမိလိမ့်မည်။ထို့ကြောင့်သင်တို့သည်ဖြစ်လက်တန့်သောအမှုအရာတို့နှင့်ကင်းလွတ်၍လူသားထံသို့ရောက်ခြင်းကိုခံထိုက်တော်သူဖြစ်သည်ဟုမှတ်တော်မူမည်အကြောင်းအစဉ်ဆုတောင်းလျက်စောင့်နေကြလော။အဲဒီလိုပြောထားပါတယ်။အခုချိန်ပိုက်ကွန်နဲ့အုံမိသလိုမျိုးပဲတစ်ကမ္ဘာလုံးမှာရှိနေတဲ့လူသားတွေဒီကမ္ဘာကပ်ယောဂကြီးရဲ့အကျိုးဆက်ကိုတွေ့ကြုံခံစားနေရတယ်စစ်မှန်တဲ့ဘုရားသခင်ရဲ့အသက်ရှင်နေမှုကိုမသိတဲ့သူတွေရောက်ရက်ခတ်ခံစားနေရမှာဖြစ်တယ်တကမ္ဘာလုံးဒီလိုတွေ့ကြုံခံစားနေရတဲ့အချိန်မှာဘုရားသားသမီးတွေဖြစ်တဲ့သူတွေဘုရားနဲ့ပူပြော်မှအချင်းယူပြီးအစဉ်ဆုတောင်းဖို့ဖြစ်ပါတယ်တက်တာလုံးနဲ့ဩရာစာပထမဆောင်အခန်းကြီး9အငယ်18မှာမချားမလတ်ဆုတောင်းဖို့နှုတ်ကပတ်တော်ကအမိန့်ပေးထားတဲ့အတွက်တယောက်တည်းဆုတောင်းပါမိသားစုနဲ့လည်းဆုတောင်းပါအဖွဲ့လေးတွေနဲ့လည်းဆုတောင်းပါဆုတောင်းချက်တွေမျှဝေပြီးမှဆုတောင်းကြပါဘုရားသခင်ရဲ့နှုတ်ကပတ်တော်ရောက်လျာရာနေရာတိုင်းမှာဘုရားသခင်ရဲ့နာမတော်အစဉ်ဘုန်းကြီးပါစေ